โอ้ဘလို့ဘလို့ခုံကြီးကလှုပ်တယ်လို့ပဲခံစားနေရအောင်လှုပ်ထားကြတာလည်းမသိဘူးဗျာအိုးကဲဒီတစ်ခေါက်ကျွန်တော်ဖွင့်ဖောက်ပြမယ်ပစ္စည်းရတော့ဖွင့်ဖောက်စမ်းသပ်ပြမယ်ပစ္စည်းရတော့ VR ဖြစ်ပါတယ်VR တော်များများကျွန်တော်ဒီ play session တွေနဲ့ချိန်ထားရရှိတယ် Xbox တွေနဲ့ချိန်ထားရရှိတယ်အဲ့လိုမျိုး VR တွေဆိုလို့ရှိရင်တော့သူကအရန်ရှုပ်တယ်ဗျာကျိုးတွေလည်းအများကြီးရှုပ်တယ်ဟိုလိုအပ်တဲ့ဒီပစ္စည်းတွေကလည်းပဲအများကြီးကိုတက်ရမှာဟိုဟာဖြုတ်လိုက်ဒီဟာဖြုတ်လိုက်တက်ရမှာတော်တော်လေးအဆင်မပြေဘူးဒီ VR gaming ကိစ္စအတွက်ကနည်းနည်းအရန်အလုပ်ရှုပ်တယ်ပေါ့ဗျာအခုသူကြတော့ဒီ all in one ဖြစ်သွားတယ်ဘာမှမလိုတော့ဘူး smart ဖုန်းလေးကနေပြီးတော့ app down ပြီးတော့သူ့မှာတစ်ခါတည်းဒီဖုန်းမရှိရင်တော့မှတစ်ခါတည်းအပြီးသူဒီမှာကိုအကုန်အပြီးစီးကစားလို့ရရဖြစ်တယ် all in one တစ်ပိုက်တစ်ခုဆိုပြီးတော့ကျင်ညာဖြစ်တဲ့အတွက်ထွက်တာတော့ကြာပြီပေါ့နော်2020ဘယ်နှလပိုင်းလဲ9လပိုင်းလောက်ကထွက်တာထင်တယ်ဗျအားလောက်ကထွက်တာဒီ Facebook ကထုတ်တာ Facebook ကထုတ်တာဖြစ်ပါတယ် Facebook from Facebook တစ်ခါတည်းသူတစ်ခုတည်းနေတယ်ဟိုအပေါ်ကျွန်တော်ဒီအပီးစီးပေါ့နော်သူတစ်ခုတည်းနေတခါရဲ့အပီးစီးသုံးလို့ရမှန်ဖြစ်တဲ့အတွက်ဒါကိုကျွန်တော်စိတ်ဝင်စားပြီးတော့ဝယ်လိုက်ခြင်းဖြစ်ပါတယ်ဒါဖောက်မယ်ပေါ့နော်ဒီဟိုဓာတ်တွေပါရမလို့တော့ကျွန်တော် Apple လိုပဲဒီလိုမျိုးတန်းပြီးတော့ဆွဲပြီးတော့ဖောက်လို့ရတယ် Apple iPhone တွေပါတယ်ဖောက်တယ်လို့မျိုးပဲဒီလည်းကိုဖောက်လို့လွယ်တယ်ခုနဖုန်းကတော့ကျွန်တော်ဒါ Facebook ကနေဓာတ်ရိုက်မှာထားတာပါ Facebook ကနေကိုရီးယားကိုဓာတ်ရိုက်မှာထားတာ official ဈေးတိုင်းပဲတောင်းတယ်4သိန်း4000နဲ့4သိန်း1000 4သိန်းနဲ့1000အဲ့လောက်ကြာရယ်ပေါ့နော်1 4သိန်း1000လောက်ကြာတယ်အဲ့လောက်ပဲတောင်းထားတာကိုတွေ့ရတယ်ဆိုတော့အခွန်ထပ်မဖြတ်တော့ဘူးတခါလေးသူကဒီ test တွေပါတွေကိုတခါလေးအပြီးလုပ်လိုက်တာကြည့်ရတာဘူးကတော့တော်တော်လေးကိုတန့်နေ Oculus တစ်စိမ့်နဲ့မမလေးပဲဘူးရโอเคได้ใหญ่ไหมเนาะว้าထုံးတဲ့တိုင်း controller တစ်ခုပါမယ်ဒါကကျွန်တော်ရဲ့ဒီ Xbox က controller နဲ့နည်းနည်းခက်ဆင်ဆင်တူတယ်ဗျဒီ controller တွေက HY တို့ဘာလို့ ਨੇ ဒီမှာ joystick တစ်ခုပါမယ်တစ်ဖက် joystick တစ်ခုစီပါမယ် HY menu မတရားတနက်လေးပဲပြလို့ရတယ်ပြီးတော့ဒီမှာ LED ကိုင်းနာရဲ့ဒီအောက်မှာဒါလေးခဏနေကျွန်တော်ပြပေးမယ်เนาะဒီဟွာလေးဒီလက်ကိုစီးထားတဲ့ဟာလေးပြုတ်ကြမှာဆိုလို့ဒီ ring လေးပြုတ်ကြမှာဆိုလို့စီးထားလေးပေါ့เนาะဒီကောင်နောက်ခုပဲဒါနောက်တစ်ခုဒီဘက်မှာကျတော့ AB HY AB joystick တစ်ခုလည်းထပ်ပြီးတော့ပါပေးသေးတယ်ဒီကျွန်တော်ဒီမှာဆော့တဲ့ဒီ Xbox joystick နဲ့ဒီနာမည်ကြီးတစ်စိတ်ဒီ sensitive ကအစတော်တော်လေးအတူလောက်ထတာတွေ့ရတယ်ဒါမျိုးလေးပေါ့နော်ကဲနောက်ဆုံးကတော့ဒီ VR တော်တော်လေးပေါ့တယ်ဗျတော်တော်ပေါ့ပါလေးလုပ်ပေးထားတယ် move the land left or right find clear left view or ဒီတဲ့ရသူက land ကိုဟိုဘက်ဒီဘက်ရွှေ့ပြီးတော့ကိုရဲ့မျက်လုံးနဲ့ကြိုက်တဲ့မြင်ကွင်းကိုချိန်လို့ရပါတယ်တဲ့သူက menu ရွှေ့လို့ရတယ်ဆိုတဲ့သဘောပြပြထားတယ်ဒီဒါထုတ်လိုက်မယ်ဒါက Oculus Pizza သူကမျက်မှန်ဒီကျွန်တော်မျက်မှန်တက်ပြီးတော့သုံးတဲ့သူတွေအတွက်ပါဒီကောင်ကသုံးလို့ရမှာဖြစ်ပါတယ်ဒီမျက်မှန်တက်တဲ့သူတွေအတွက်ပေါ့နော်မျက်မှန်ကိုချွတ်စေရမလို့ပဲနဲ့ဒီ glass visa လေးခံပြီးတော့အဲ့လိုမျိုးသုံးလို့ရမှာဖြစ်တယ်တခြားတော့အများကြီးမကြံတော့ဘူးဒါပါလည်းမသိဘူးတစ်ချက်ပေါက်ကြည့်လိုက်မယ်နော်ဟောပြီးတော့သူကဒီမှာ charging type C အသွင်ဘူးတစ်ခုပါတယ်10 watt type C အသွင်ဘူးတစ်ခုနဲ့USB C to C cable type C အသွင်ဘူးတစ်ခုနဲ့ C to C cable တစ်ခုပါမယ်ကဲဒါပဲဒီကောင်ကတော့လောဆယ်သူခဏဖေးထားပြီးတော့ကျွန်တော် VR ဘက်ကိုတစ်ချက်သွားရအောင်
ကျွန်တော်ဒါ 64K base version မှာเนาะ 64K version ရဲ့ဈေးရဆိုလို့ရှိရင်1 4သိန်းကျွန်တော်မြန်မာငွေနဲ့အခုဒီမှာထုတ်ပြပေးထားမယ်1 4သိန်း1000ဖြစ်ပါတယ်1 4သိန်း1000ဖြစ်ပြီးတော့ 256K version ရဆိုလို့ရှိရင်တော့9သိန်းနဲ့6000လောက်ရှိတယ်3သိန်းခွဲမြန်မာငွေနဲ့ဆိုရင်2သိန်းဝန်းကျင်လောက်တော့များတယ်2သိန်းဝန်းကျင်လောက်တော့များပေမဲ့ဒီကောင်ကထပ်ပြီးတော့ memory card ထပ်ဆိုင်ပြီးတော့သုံးလို့မရဘူး memory card ထပ်ဆိုင်ပြီးတော့သုံးလို့မရလို့သူ့ရဲ့ဒီ base အတိုင်းကိုပဲဒီ original အတိုင်းသုံးရမှာဖြစ်တဲ့အတွက်တခါတည်းကိုကအရင်နဲ့အများကြီးသုံးမှုစိတ်ကူးရှိပြီးသားဆိုလို့ရှိရင်တော့အဲ့လိုမျိုးတခါတည်း 256K ကိုဝယ်လိုက်တာပို့ပြီးတော့အဆင်ပြေတဲ့ရွေးချယ်မှုတစ်ခုဖြစ်လိမ့်မယ်ဒီမှာလက်ဒီပိုက်ပေါ်နေပြီဒီပေါ်တင်ပါတဲ့ဒီ joystick လေးကိုလုပ်ပေးပါနှိပ်လို့ရတယ်နှစ်ခုစလုံးကဒါနှိပ်ရ okay ဟောဒီမှာလက်ကလေးနဲ့နှိပ်ရမယ်ဝါဝါWow. Wow. Cuma tu cetak mana? Kenal ni mana? Di bawah di aku pin dulu. Bawah sensitif dia. Song le kau lu ya. Song kau di kau yang kau biar di nama cara. Nampak? ရသွားတယ်သူကဒီရောက်ကိုင်းနဲ့အော်ဒီကောင်မဟုတ်လားဂျီno bad okay မင်းဒီမှာနေတုံးကြည့်လေးပြဒါဆွဲတဲ့ဟုတ်နေရမယ်သူကလည်းသူတော့တက်ဆွဲပဲတင်း okay makes the first to hit တင်းWow, not bad. မြင်ရလားမသိဘူးကွာကင်မရာမြင်ရနော် Okay ဆက်သွားမယ်မစိုးဗျတော်တော်လေးအဆင်ပြေတယ်တနက်တက်လက်နှစ်လက်မြူနှစ်လက်ယူမှာပေါ့ဟောကိုင်းနဲ့ယိုကိုပေါ်တယ်တင်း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 ဒီကကြည့်တော့တယောက်တည်းယူနေတယ်လို့ပဲနေမှာ Okay yo ဒါထောက်တယ်စစ်ကြပါ push to leave ခုဆိုရင်ဒီမှာ app တွေပါတွေအကုန်လုံးကျွန်တော်သုံးလို့ရပြီဒီကောင်ကဟိုဒီ workout လုပ်လို့ရတယ်တနက်တွေပဲပြည့်ရင်လည်းကျွန်တော်ဟိုမှာကြည့်တော့ဒီလိုမျိုးတွေပြည့်ရတာဗျာလုံးဝဒီမှာလမ်းနေတာ YouTube ကြည့်လို့ရှိရင်လည်းအဆင်ပြေတယ်ဟိုဒီ YouTube ကြည့်လို့ရှိရင်လုံးဝဒီ projector ကြီးနဲ့ကြည့်နေသလိုကြည့်ရတာဗျာကျွန်တော် YouTube ကဒါ pre download လုပ်ပြီးတာပေါ့နော် download လုပ်ပြီးတော့ကျွန်တော်ချက်ပြပေးမယ်ကြီးပဲမြင်ရတယ်ဗျာခုမြင်တဲ့အတိုင်းပဲ heavy ပဲmove the screen ဟိုတူပေါ်ဒီ screen မှာအကြီးကျယ်လို့လည်းရတယ်တေးကျယ်လို့လည်းရတယ်တော့ဇိမ်ပဲတခြားဒီ game တွေလည်းအများကြီးရှိတယ်ဒါကသူက Facebook နဲ့
ကျွန်တော်စောစောပြောသလိုပဲ Facebook account နဲ့ချိန်ထားတာ Facebook account ပြတ်သွားမယ်ဆိုလို့ရှိရင်တော့ပေါ့နော် Facebook account ပြတ်မယ်ဆိုရင်တော့သူ့ရဲ့ဒီဝယ်ထားတဲ့ game တွေအကုန်လုံးဆုံးရှုံးရနိုင်ရှိတယ်ဆက်စမ်းကြည့်အောင်နော်မနေ့ကကျွန်တော် download ဆွဲထားတယ်အဲဒီချက်စမ်းကြည့်မယ်အဲဆက်ပြီးတော့ဒီ conclusion တွေပါပြောပြီးတော့ဆုံးသက်ပေးပါမယ်ဗီဒီယိုနောက်ဆိုရင်လည်းပဲကျွန်တော်ဒီ VR content တွေတော့လက်ကြီးတွေဟာနောက်ဆိုရင်လည်းကျွန်တော် VR content တွေအများကြီးလာဖို့ရှိပါတယ်ဒီ gaming experience နဲ့ပတ်သက်တာတွေဒီ VR review လေးပါလိ Oculus ဒီ Facebook ကထုတ်တဲ့ Oculus Quest 2ကို review လုပ်ပေးတာပဲဖြစ်ဖြစ်ပေါ့နော်အဲ့လိုမျိုး VR content တွေအများကြီးလာဖို့ရှိပါတယ်လေ Okay စီးကြည့်မယ်ဖက်ကိုလေးရမှာမလက်လေးနှစ်ချောင်းနဲ့ပေါ်တယ်အရင်ကြီးတော့လေးတဲ့ထဲမှာတော့မပါဘူးနော်ပြန်နောက်ပြန်လာရှေ့အပြည့်အတဲဒီဘက်ကိုသွားမှာလားဟုတ်တယ်ဒီဘက်ကိုတဲသွား poster တဲ့အေးဟောစပီအေးဟောဒါစပီဆိုရင်စပီစတဲ့ဟာအဲ့တကယ်သွားနေတယ်လို့ပဲဟာကြောက်တယ်နော်အေးမို့အပြည့်မှတော့တကယ်ရူလာကိုဆောင်ကျွန်တော်မစီးဘူးတိလားအရင်ကြောက်တယ်လို့ဒါပေမဲ့ဒီရအောက်မှာတကယ်အပြည့်မှထိုင်နေတာပါအပြည့်မရွေ့ပါဘူးဆိုပြီးစီးနေတယ်လေလုံးဝဒီလက်မှာ sensitive လက်မှာဒီ sensitive ခံစားရတာတွေရောပေါ့နော်လက်မှာ sensitive ခံစားရတာတွေရောဒီမြင်နေရတဲ့မြင်ကွင်းရရောခုံလေးရနည်းနည်းမဆိုတော့လဲနေတာနဲ့ဆိုတကယ်ကြီးအပြင်သွားနေတယ်လို့မျိုးခံစားနေရတယ်လားမလောက်ရဘူးကြောက်တတ်တယ်လေကြောက်တတ်တယ်လေပြောလို့ပြောတာမဟုတ်ဘူးတကယ်ကစားကြည့်မှသိတာခုံမြင်ဆောင်နေတယ်လားပါလားအေးဟာတကယ်စိတ်ရှိတာပဲအပြီးရောက်နေတယ်လို့ပဲမို့ပြောရင်ဟိုအပေါ်လောက်တယ်ထင်မယ်သိလားဟိုမတုံးဘူးလို့ပြောတာမဟုတ်အရင်တော့တုံးတော့တုံးဘူးဒါပေမဲ့ဒီလောက်အထိအဲ့လိုမျိုး VR experience ရမယ်လို့မထင်ဘူးလေအေးရက်တယ်မီတင်နော်ဘာလဲမိုင်းဖောက်မှာလားဟဲ့ကောင်မိုင်းဖောက်မှာလားဒီကောင်ဘာလုပ်နေလဲကြောက်တော့မိုင်းဖောက်ဖို့လုပ်လာတယ်ဟေးမလုပ်ရဘူးရလိုက်သိပြီနော်ငါကြောက်တတ်တယ်နော်ရပြီတလောက်ဆိုရပြီယူနီဗာစမှုကြောက်ကြီးဘယ်လိုဖြစ်လို့ဒီနားမှာလောက်တာတော့ဒီမှာโอเคကွေးလောက်လိုက်မယ်အမလေးဘီစီပါဒီဘီစီပါဥစ္စာကျွန်တော်နောက်မှ game review လုပ်ရင်လည်းဒီ Oculus 2 ကို review လုပ်ရင်လည်းလုပ်ပေးမယ်အဆင်ပြေလားဘယ်လိုနေလဲဆိုရင်တော့ပြည်တယ်တော်တော်လေးပြည်တယ်တကယ်ကြောက်ဖို့ကောင်းတယ်ရိုလာကိုစတာစီးရတကယ်ကြောက်ဖို့ကောင်းတယ်ပြီးရင်ကျွန်တော်အခန်းထဲပေါ်ရာတွေသွားပြီးတော့ခေါ်ပြီးတော့စီးခိုင်းကြည့်မယ်သလားဘယ်လိုနေလဲဆိုတာလေဒီခုံကြီးကဒီတိုင်းပဲနေနေတာကိုကျွန်တော်အစစဉ်းစားတာပေါ့နော်ဒီခုံကြီးကဒီတိုင်းပဲနေနေတာကိုဘယ်လိုဖြစ်လို့အဲ့လိုမျိုးခံစားနေရမှာလဲဆိုပြီးတော့တက်ပြီးတော့မတုံးခင်တော့စဉ်းစားဘူးတွေကျွန်တော်အပြင်မှာသွားစီးတာတွေပါတွေကဗျာပူရတက်ပြီးအောက်ကခုံနေရတော့လိုက်လုတ်ပေးနေတာဒါပေမဲ့ကျွန်တော်ခုံကငြိမ်နေတာပဲဒီတိုင်းနေနေတာပဲလဲစုံတယ်တော့စုံတယ်ပဲဗျာဒါပေမဲ့အဲ့ဒါကိုခုံကြီးကပါတကယ်အောက်ကိုဒီအပြင်မှာသွားနေတယ်လို့မျိုး70% လောက်တော်တော်လေးခံစားရတယ် sensitive ဖြစ်တယ်ဆိုတော့တကယ်လုံးဝဒီပေးရတဲ့ဈေးနဲ့ဗျာ VR experience အတွက်ကိုတော်တော်လေးအဆင်ပြေအောင်လုပ်ထားတယ်လို့ပြောလို့ရတယ်နောက်ပြီးတော့သူကဘာဆိုဘာမှမလုပ်ဘူးဒီ joystick နှစ်ခုလိုတယ်ဒီ joystick နှစ်ခုရယ်အခု VR ရရှိရင်ပဲအဆင်ပြေနေပြီ joystick နှစ်ခုရယ် VR နဲ့ပဲကျွန်တော်သုံးလို့ရပြီဆိုတော့ကြောဝိတ်ထဲကိုပဲထည့်တဲသွားဘယ်နေရာကိုပဲတဲသွားအဆင်ပြေတယ်ဗျာဟိုခီးသွားမယ်ဆိုလို့ရှိရင်တော့ကျွန်တော်ကားပေါ်မှာပဲသွားဘယ်လိုမျိုးပဲသွားပေါ့နော်သွားတဲ့အခါမှာ
ရုပ်ရှင်ရုံတစ်ခုတွေကိုရောက်နေတယ်လို့မျိုးကျွန်တော် YouTube ကြည့်ရင်ပဲဖြစ်ဖြစ်တခြားဇာတ်ကားတွေကြည့်ရင်ပဲဖြစ်ဖြစ်အဲ့လိုမျိုးခံစားနေရမယ်ဟို feeling မျိုးနဲ့ဆိုတော့လုံးဝသူဟိုတော့ခက်တယ်တော့ကြိုက်တယ်ဗျာအရင်တော့ VR တွေကိုကျွန်တော်မသုံးတာလဲဈေးအရင်များကြီးလဲပါတယ်ဒါပေမဲ့အဲ့လောက်ကြီးစိတ်ဝင်စားဖို့မကောင်းလို့ထင်တယ်ဗျာဘာဖြစ်လို့လဲဆိုတော့ကွန်ပျူတာနဲ့တက်ကြိုးရီထိုးဟိုဟာရီတက်ဒီဟာရီတက်ဟိုဟာရီ join ဒီဟာရီ join အရန်ကိုအလို့ရှုပ်တယ်အရန်ကိုအလို့ရှုပ်တယ်ဆိုတော့ခုဒီကောင်ဘာမှမလုပ်စရာမလိုရှင်းလေးပြီးပြီကောင်းမစောကန် game ဆော့လို့ရပြီဒါပေမဲ့ဒီတခုရှိတာဒီ PC game နေနဲ့ရှင်းမယ်ဆိုရင်တော့ပို့ပြီးတော့ graphic ကောင်းတဲ့ experience တွေကိုရဖို့အတွက် PC game တွေတော့ comment လုပ်တယ်ဒါပေမဲ့ဒီလောက်နဲ့တော်တော်အဆင်ပြေနေပါပြီတော်တော်လေးကိုအဆင်ပြေနေပါပြီတခြားဟို game ကြီးပဲတီးတန့်ဆော့မယ်ဆိုလို့ရှိရင်တော့မှာပေါ့နော်ဒီ 64k version ကတော်တော်လေးနည်းတယ်လို့ပြောလို့ရတယ် game တစ်ခုကို 1k နဲ့ 2k ကြားထဲမှာလောက်ရှိရပေါ့နော် game တစ်ခု 1k နဲ့ 2k ကြားထဲမှာလောက်ရှိတော့နည်းတယ်လို့ပြောလို့ရတဲ့အခြေအနေမှာရှိတယ်အဲဒါကြောင့်ဟိုလုံးဝဒီဟာကိုနောက်လျှောက်သုံးမယ်ဆိုလို့ရှိရင်တော့ 256k version ကိုဝယ် memory လည်းထပ်ထုတ်လို့မရဘူး USB လည်းစိုက်လို့မရဘူးဆိုတော့အဲဒါကြောင့်ကျွန်တော်တို့ဒီတိုင်းအဲ့လောက်ကြီးလဲစောပြင်းမယ်မထင်ဘူးဒီ workout လုံးမဲ့ပါညာဆိုလို့ရှိရင်လည်းသူကအဆင်ပြေတယ်ဆိုတော့အဲ့ဒါကိုလုံးဝစိတ်ဝင်စားလို့ဝယ်တဲ့ဖြစ်တဲ့အတွက်ကျွန်တော် basic model 64k version နဲ့ကျွန်တော်လောက်တယ်နောက်ပြီးတော့ Android 10ကိုအခြေခံပြီးတော့သုံးပြထားတယ်စောစောပြောသလိုပဲ Android 10ကိုအခြေခံပြီးတော့သုံးထားတာဖြစ်တဲ့အတွက်သူကမကြိုက်ရင်လည်း install လုပ်လို့ရတယ်လို့ဒီဝယ်ထားတဲ့ game ကို install ပြန်တင်တာ install ချတာကြိုက်တယ်လို့လုပ်လို့ရတာဖြစ်တဲ့အတွက်အဲ့လောက်ကြီး story file ဆိုင်ရာမှာတိတ်ပြီးတော့ပြဿနာကြီးမားမားရှိမယ်လို့တော့မထင်ဘူးပေါ့နော်အဲ့လိုမျိုးရှိရပေါ့ဟောတခြားသိချင်တာရှိရင်လည်းပဲအော် comment မှာကျွန်တော်ဝင်ရောက်မှတ်ပြီးတော့သိချင်တာဘာရှိလဲဘယ်လိုမျိုးတွေအခြေအနေရှိလဲဆိုတာတွေကိုစိတ်ဝင်စားလို့ရှိရင်လာပြီးတော့မေးလို့ရတယ်အဲ့လိုမျိုးပဲကျွန်တော်ဒီ channel မှာဆိုလို့ရှိရင်တော့တက်အကြောင်းအရာတွေနဲ့ပတ်သက်တာတွေဒီ computer တွေအကြောင်းတွေကျွန်တော် knowledge share တဲ့ပုံမျိုးဖြစ်ဖြစ်ကျွန်တော်တည်တယ်လို့လမ်းပြီးတော့ကျွန်တော်တင်ဆက်ပေးတော့မှာမို့လို့ကျွန်တော် channel ကို subscribe မလုပ်ရသေးဘူးဆိုရင် subscribe လုပ်ပေးတော့ပါအောင်လို့ကျွန်တော်ပြောချင်ပါတယ်ခင်ဗျာကဲဒီဗီဒီယိုဒီလောက်နေပဲအဆုံးသတ်လိုက်ရင်လည်းကျွန်တော်နောက်ဗီဒီယိုမှာထပ်တွေ့ပါမယ်ခင်ဗျာ